Liverpool နီးပြရာဂန်ကလော့ကဒီကနေ့ညမှာရှင်ပြိုင်ကစားရမယ့် Leicester အသင်းရဲ့အခြေစွမ်းဟာ Premier League အသင်းကြီး6အသင်းနဲ့တန်းတန်းနဲ့မှာရှိနေတယ်လို့သုံးသပ်ခဲ့ပါတယ်။ Liverpool အသင်းဟာစနေနေ့ညမြန်မာစံတော်ချိန်9:00ခွဲမှာ Premier League ပွဲစဉ်ရှင်းအဖြစ် Leicester အသင်းကိုအိမ်ကွင်းမှာလက်ခံကစားရမှာဖြစ်ပြီးအဲ့ဒီပွဲစဉ်မတိုင်ခင်မှာ Klopp ကအခုလိုသုံးသပ်ခဲ့တာဖြစ်ပါတယ်။ Liverpool နီးပြဟောင်း Brandon Roger ကင်တွယ်နေတဲ့ Leicester အသင်းဟာဒီယာဒီမှာအကောင်းဆုံးပုံစံပြသနိုင်ပြီးခဏပွဲကစားထားရမှာ Manchester United အသင်းတသည်းနှဲကိုသာရှုံးနိမ့်ထားပြီးအဆင့်3နေရာမှာရပ်တည်နေတဲ့အသင်းဖြစ်ပါတယ်။ Klopp ကသူတို့ဟာထိတ်ဆုံးလေးသင်းနေရာကိုကောင်းကောင်းရှင်ပြိုင်နိုင်တဲ့အသင်းဖြစ်ပါတယ်။အသင်းကြီး6သင်းနဲ့ Leicester ရဲ့เจ้าမှာအသင်းနာမည်ကလွဲပြီးအခြားဘာကွာခြားချက်မှမရှိဘူး။ဒီယာဒီဟာသူတို့အတွက်ဒုတိယမြောက်အကောင်းဆုံး1တန်းဖြစ်ပါတယ်။ ထရုတ်ခံစစ်ကကျလွတ်မှုရှိပြီးကွင်းလေကလည်းလောက်အနှုံကောင်းတဲ့ဖန်နီးနိုင်စဲမြန်မာတယ်လို့ချီးကျူးပြောဆိုခဲ့ပါတယ်။ကလော့ဗ်ရေလီဗာပူးအသင်းကတော့အမှတ်ပေးပွဲ4ပွဲလုံးကိုယာနှုံးပြေအနိုင်ရထားပြီးဒုတိယနေရာကမန်စီးတီးအသင်းကိုငါးမှတ်ဖြတ်ထားကအမှတ်ပေးဇယားထိပ်ဆုံးမှာရပ်တည်နေပါတယ်။